အားလုံးပဲမင်္ဂလာပါဆက်ဆက် sharing corner ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မျှဝေပေးသွားမယ်အကြောင်းအရာကတော့ဒီ PDF file ကို AutoCAD ထဲကို import လုပ်တဲ့ဥစ္စာကိုမျှဝေပေးသွားမှာဖြစ်ပါတယ် PDF file ပေါ့နော်ဒီ PDF file လေးတစ် file ရှိတယ်အဲ့ဒါကိုကျွန်တော်တို့ AutoCAD ပြောင်းချင်တယ်ပေါ့နော် AutoCAD ပြောင်းချင်တယ်ဆိုလို့ရှိရင်ဘယ်လိုပြောင်းရမလဲဆိုတာကိုပြပြပေးသွားမှာပါအရင်တစ်ခေါက်ကတော့အရင်ဗီဒီယို lesson တစ်ခုမှာတော့ AutoCAD ပြောင်းနည်းကိုပြပြပေးထားတာရှိတယ်ဒါပေမဲ့ဒီတစ်ခေါက်ကကြတော့နောက်တစ်နေ့ပေါ့နော်ဒီဟာကတော့ပို့ပြီးအဆင်ပြေမဲ့နည်းလေးကိုပြပြပေးသွားမှာပါဒါဆိုလို့ရှိရင်ပထမဆုံး AutoCAD file ကိုအသစ်ခေါ်ပြမယ်ပေါ့နော် file ကို new ဆိုပြီးတော့AutoCAD file အသစ်ခေါ်မယ်ခေါ်ပြီးသွားလို့ရှိရင်အခုဒီဗီဒီယိုမှာじゃနှစ်မျိုးလုံးပြောပြလိုက်ပါမယ်အခုပထမတစ်နည်းကကြတော့ PDF file ကို attach လုပ်တဲ့နည်းပေါ့နော်ဒီအပေါ်က menu tab ထဲမှာ file ဆိုပြီးတော့ attach ဆိုတာကိုနှိပ်မယ် attach ဆိုတာနှိပ်ပြီးသားလို့ရှိရင်ဒီအောက်မှာ file type မှာ all file ဖြစ်ပါမယ် all file ဒါမှမဟုတ်လို့ရှိရင် PDF file ပေါ့နော် PDF file ဆိုရင် PDF file ကြီးပဲပေါ်မယ်ဒါဆိုရင်ကျွန်တော်က desktop ပေါ်ကဒီ file လေးကို set sharing corner ဆိုတဲ့ file လေးကိုယူလိုက်မယ်ယူပြီးတော့ open ဆိုပြီးတော့နှိပ်လိုက်ပြီးတော့ဖွင့်လိုက်မယ်ဆိုလို့ရှိရင်တော့ဒီ AutoCAD ထဲကို PDF ကရောက်လာမယ်ဒီ file အသစ်ထဲမှာရောက်လာမှာပေါ့နော်ရောက်လာရင်သူကဆက်လက်ပေးလိုက်လို့ရှိရင် drawing တစ်ခုလုံးကိုအချက်လိုက်ကြီးဆက်လက်ပေးပြီးသားဖြစ်သွားမယ်ဒါကတော့တနည်းပေါ့နော်နောက်ထပ် attach လုပ်တဲ့နောက်တနည်းကကြတော့တော့ရမယ့် command က pdf import pdf import pdf လို့ရေးလိုက်တာနဲ့သူကဒီမှာ pdf import ဆိုပြီးတော့ပေါ်လာတယ် pdf import ကိုနှိပ်မယ်နှိပ်ပြီးသွားလို့ရှိရင်select pdf under name of file ရွေးမှာလားတဲ့ file ရွေးမှာဆိုတော့ file ရွေးမှာဖြစ်တဲ့အတွက် f enter ကိုနှိပ်လဲရတယ် enter ကိုတစ်ချက်နှိပ်လဲရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ file ရွေးရတော့မှာပေါ့နော်ဒီမှာ desktop ပေါ်မှာဒီ file လေးကိုရွေးလိုက်မယ်ရွေးပြီးသားရင် open ကိုနှိပ်မယ်နှိပ်ပြီးသားလို့ရှိရင်ဒီမှာ block နဲ့ import a block လုပ်မှာလား block အတိုင်းလုပ်ချင်တယ်ဆိုလို့ရှိရင် block ကို tick ပေးပေါ့နော်ဒီမှာဆိုလို့ရှိရင်เนาะဒီ layer မှာတော့ create object layer ကိုပဲ tick လုပ်ထားတယ်ဒီအပေါ်ကကျန်တဲ့ဥစ္စာတွေကတော့အကုန်လုံးကို tick လုပ်ထားတယ်ပေါ့နော်ပြီးသားလို့ရှိရင် okay ကိုနှိပ်မယ်ဒါဆိုလို့ရှိရင် PDF file လေးရောက်လာပြီပေါ့နော် AutoCAD ထဲ video လေးရောက်လာပြီရောက်လာလို့ရှိရင်တော့ဒီလိုမျိုး line တစ် line ချင်းစီပေါ့နော် line တစ် line ချင်းစီနဲ့ပြပေးတယ်ဟို file ဆွမ်းနာက attach PDF attach လုပ်တော့ကကြတော့အချက်လိုက်ကြီး drawing အချက်လိုက်ကြီးဖြစ်သွားတယ်ဒီမှာကျတစ် line ချင်းစီဖြစ်သွားတယ်တချို့ file တွေမှာဆိုရင်တော့ဒီစာလုံးတွေအရန်ကွဲသွားပါတော့ဒီဟာလေးကတော့တော်တော်အဆင်ပြေရယ်စာလေးလည်းအကုန်ပြန်လို့ရတယ်ဒါကတော့ rotate ဖြစ်သွားဒါဆိုရင်တော့ကျွန်တော်တို့က AutoCAD file မရှိဘူး PDF ပဲရှိရဆိုလို့ရှိရင် AutoCAD ကိုပြန်ပြောင်းလို့ရတဲ့နည်းလေးပဲဖြစ်ပါတယ်ဒီလိုဆိုလို့ရှိရင်တော့ဒီ title block ကိုတော့ကိုယ့်ဘာကိုအပေါ်ကနေပြီးတော့လိုက်ပြီးတော့ပြန်ဆွဲရပေါ့နော်ဆွဲတယ်ရတယ်ဒါမှမဟုတ်လို့ရှိရင် copy ယူပြီးတော့ဒီထဲကဟာတွေအကုန်ဖြတ်လိုက်ရင် title block ရပါမယ်title block လေးတစ်ခုရသွားရင်အရင်ဆင်ပြေပါတယ်ဒီနည်းလေးကဒီရထဲမှာသွားထည့်မယ်ပြပါအခုပြပေးသွားတာကတော့ PDF ကနေပြီးတော့ AutoCAD ထဲကို PDF import လုပ်တဲ့နည်းလေးဖြစ်ပါတယ် PDF attach ရှိတယ် PDF import ရှိတယ်နည်းနဲ့နှစ်ခုရှိတယ်ကိုတိုက်တဲ့ဥစ္စာကိုသုံးလို့ရပါတယ်import ကကြတော့ဒီ line တစ် line ချင်းစီဖြစ်တယ်
ပို့ပြီးတော့အဆင်ပြေရပေါ့နော်အခုဒီဗီဒီယိုမှာအဓိကပြောပြပေးတာကတော့ PDF import ပါအားလုံးပဲအဆင်ပြေကြပါလိမ့်ရှင်